ပြီးတော့လေးလေးဆက်ဆက်နားဆင်ပေးပါလေ။ဟုတ်ကျေးဇူးများကြီးတင်ပါတယ်ခင်ဗျာ။ကျေးဇူးပါ။ရောင်းလေးရှင်းစုံလေး ตัวอตวินาตูดาอตันตั่วจะไม่ถูกครับเนี่ยโอเคญาติชี้จะบาได้ดอกดาวยอมซ้อมมีลูกจีกัญญาทุกข์ยอมนี่ชาดาวยอมซ้อมมีลูกจีกัญญาทุกข์ยอมนี่ชาเงินตรงกับเตงเกียรล่ะเว้ยเนี่ยเนาะดาวยอมไอ้ช้ําซ้อมเย็นทุกข์ยอมแต่เนาะโอเคถ้าอย่างมอซอมิไส้เนี่ยปัตตะดีเปล่าให้เนาะสีเสื้อประเดี๋ยวฉันเอาไส้มายอมซ้อมดูมาบ่าวป่าวญาติไส้กู ဆိုင်ကိုဆိုင်နဲ့သူ့အောင်တီးတာဆိုင်ကိုဆိုင်နဲ့သူ့အောင်ဆက်ထားတာပါဟုတ်ပရိသတ်ရဲ့မျက်လုံးထဲမှာမျက်စိနောက်တဲ့တူရိယာပါသလားမပါဘူးတခွလုံးကိုကြည့်ကပင်းကြီးကကနီးကလေးပြလာလေးဝါလာလေးမလို့ချင်းမပါဘူးတခုံးကနေနေရိုးရိုးလေးတွေပဲနေပိန်းတဲ့မျက်လုံးထဲမှာမြင်မတော်တဲ့ကောင်ဒေါမကျူးတဲ့ကောင်ရှိရင်ဖဏနဲ့ပြလာဟုတ်လားကျုပ်ရှင်ဝတ်တော်အလိုလိုနဲ့ဟန်ရရကျုပ်ကလ
ဆောင်ရင်ဒုက္ခရောက်တဲ့တဲ့တဲ့ဒါကြောင့်ဇုံမင်းဆိုင်ကဟောဒီစီသွဲမှာအရှောင်းအဆောင်အတုပမပါဘင်းနဲ့ဆိုင်ကိုဆိုင်လို့တိပြပါမယ်လို့ဝင်းချင်းကလာပြီးတော့နိုင်ဆက်ကြည့်အောင်ဆက်ရအဲ့ဒါမှဆိုင်နဲ့ပူလားတဲ့ပြောနေရပေါ့ပြိတ္တကအားပေးတာဟုတ်ကွာအားမပြော
တို့ကုလူတွေတင်းနေမို့လို့အာမလို့ဘာလို့ဝှက်လဲနေတာဘာစင်လို့လို့အကောင်ဝှက်လို့မှမသိဘူးလားဘာလို့လို့နေအရှင်ဘဝကခွေးတဲ့ကောင်နေတဲ့တခြားလူဟာဟုတ်လားဘာလို့ကအဲ့တော့ကုကဘာအဲ့ဟိုတင်းနေဒီပါကွာနေခွေးကိုနေတဲ့တခြားလူဟုတ်လို့လားဒီရဒီပါဒီပါနေတော့မလို့အောင်လို့တော့ပါဘူးနေရခဏလေးဝှက်လိုက်တာပဲဘာလို့လို့အရှင်ဘဝကကပြုတ်ခဲနေထုလို့ဘာစင်လို့ကတော့ဒီဘဝပါရင်ထောအင်းဟုတ်ကြတယ်ငါစကားနားမတော်ဝှက်လေပါပဲ။ဟဲ့လေ။တို့ရာတို့ကြီးမိရင်။ငါစကားနားမတော်လို့ဝှက်လေတာ။ဟဲ့လေ။ကိုသမီးကအင်းရှိတော့ပြီးဝဲစေကိုတုံးနေ။စွတ်စွတ်ကထိုးနေတာ။ဟုတ်ရဲ့။အပြူကြီးမလုံးအောင်ဘူးလို့ဝှက်လေတတ်တယ်။ငါလည်းလက်မခိုင်းတော့နဲ့။ပြောမရနေရသူဒီထားခဲ့တာ။တို့ရာတို့ဝဲစေကိုတုံးနေ။စွတ်စွတ်နဲ့ဆက်ထိုးတယ်။ဟောအခုဝှက်လေရော။ဘာဖြစ်သလား။အတားရမယ်လေ။ဒီညာတို့သူ့ထိုးခါမှာဟုတ်လား။ဝဲစေကိုတုံးနေစွတ်စွတ်နဲ့ထိုးတာရောကြရတယ်။အဲ့ဒါမှကျုပ်လည်းမသိဘူးဗျာ။ကတိကတော့တော်တော်ပြောရကောင်ဟင်ဒီကရမကကွာကိုထိုးကြည့်အေးကဲနေစီလေးမုန်းနေလေလားဩဆိုင်းဝါဒနာရှင်များတော့ပါနော်ဟုတ်ပြီအညီမလေးခဏလေးတိကံပေးပါဒါလည်းဆိုတော့ဒီပွဲကအရင်ကလည်းပါတာဟုတ်ပါတယ်အဲ့တော့ဇော်မင်းကရှိပိုင်းမှာအာဘာတရားတိထာမတန်ငါကြပဲဟုတ်ပြီနောက်ပိုင်းကြီးရဲ့လူလေးစင်ကလေး9ယောက်9ယောက်6ယောက်ဘာလို့မတော်ညာလဲလဲဟုတ်လားအယောအားတော့မိုက်တယ်အာမရှိအာပိနေပိနေမန္တန်ကတိအပြည့်ကြီးတိချင်တာတိတူတင်တယ်ဟုတ်တယ်ဂမိပါတယ်အဲ့လိုနားမထောင်ဘူးဟဲ့မန္တန်ကြီးကိုဖောက်ပြရကြည့်ဖောက်ချည်ကြီးတချို့ကလည်းဒီချိန်ဆိုရင်တို့တို့ကျတဲ့အလဲကောင်တော့ဒီ9ယောက်ပဲရှိတယ်ဟုတ်ပါအဲ့ဒီ9ယောက်လည်းဒီကမရက်ပေါက်ပြီးပါတယ်ပြီးတယ်ကျွန်တော်တို့ကျေတော့အပြင်းအဲ့ငါရောက်ကလည်းပြန်မပြန်မတော့ပြန်ပြီးဟဲ့ဒီနေ့တော့ဆောင်းရဲရပါတော့ဒီဆောင်းဆောင်းပြီးအိတ်မလို့တော့ပြန်လာပြီးငါရောက်ကပြီးပါလေဘာလို့ရှက်သွားတော့လဲကျေတော့မန်းတဲ့ကတူမရှိဘူးသိလိုက်တာဘာပြောတယ်သွားဟုတ်ရတို့ရမန်းတဲ့နဲ့မလာဘူးလေအင်းရင်သားထောင်တာအဲ့အင်းရင်သားထောင်ဆိုင်ကကတ်ဆတ်မှတ်နေတာအဲ့ရကလေးမလေးဘာမှမမသိဘူးရောက်တော့လည်းအိတ်ချင်းဆိုင်နဲ့နားထောင်တယ်မန်းတဲ့ကကိုချင်အောင်ထောင်ပြရတော့ဘောရှိဟဲ့လားတို့ပြိတ္တကတော့ညာညင်းကြီးအားပေးတာအားပေးတဲ့ပြိတ္တရှင်တော်ဝချင်းဆုံးမင်းကဒီလိုတီးမှာတော့
လေဒီယူမီနာနာတို့ပါဆဆဆဆမင်းညမှာဆွတ်တခြင်းဖြစ်သွားရဲ့တော့မင်းထိုးလို့လားဆဆဆဟဲ့လားညမှာဒီအိမ်မှာ TV ကြည့်တော့ချောညာလာတယ်လို့ပေါ့ပါတယ်တော့3မိနစ်ပဲဆောင်မမီခေါ်ဆွေးဆောင်းမှာကောင်းစရတဲ့ကျွန်တော်ဖီဖီကိုကျွန်တော်ကြောက်လိုက်တာဝါသနာရှင်နဲ့တွေ့ကြတော့ကျွန်တော်တီးပြကြည့်ပါတောင်းမယ်တို့အဖိုးကဖီတောင်းပြဖူဖူကဖီတောင်းပြတီးပြအောင်ခင်ဗျာဟုတ်ကျွန်တော်အခုတီးခဲ့တယ်ဒီလိုဒါလေးဝါသနာရှင်များအတွက်ပါဟုတ်ဟုတ်တောင်းလင်ကားလို့အမည်ရတောင်းလင်ကားချီးကျူးဆက်မယ်နော်နော်ဟုတ်ဆိုင်တီနီဆိုတာရှိတယ်ရှိတယ်ဘယဘရာတီးရင်ဘယဘရာဆိုင်စီကန်ရှိမှဖလာဆိုင်ကျွန်တော်ဘုဘလိုတီးတယ်ဘယ်လိုလဲထက်တွန်တီးတာတွန်ထက်ခါထက်ခါတွန်ပြီးတော့ဒီလိုတီးတာဟုတ်ဟုတ်ကြပါလိမ့်မယ်ဗျအတော့ပါကြီးတက်တဲ့မျက်လုံးမြင်ပါလိမ့်မယ်ဗျကြီးပါပါဟုတ်တယ်နော်ဟုတ်ပြီလာပြီတက်ချင်းသွားကြည့်အောင်ရှင်ရင်ကြီးကြီးမြို့မန္တလေးလာပြီရှင်ရင်လေးတိကျပါနော်ဟုတ်ပြီလေဟောခါတည်ရေဟိုနာ
တော်ဒီပြန်လို့မှနာကြီးနာကြီးတော်ဟုတ်ပြီဟုတ်ပြီရင်ရင်လေးကြည့်တာတမျိုးဒီတခါနာကြီးတဲ့အတန်ဒီပတ်မကြီးတွေနေဝင်ကြီးတွေအဲ့ဒီနာကြီးတဲ့အတန်တွေကိုကျွန်တော်အဖိုးကနိုင်နိုင်နေနေအုပ်ချုပ်ပြီးဘယ်လိုကြည့်တော့ဘယ်လိုလဲပတ်မကြီးပါတယ်နော်လင်းဝင်ကြီးပါတယ်နာမကြီးတော်ဒီလိုကြည့်တာချောင
看你吧。我都凭我的亲属来拿，加拿大要看你吧。的亲属你的话，当你啊，哪里的？哪里？那边拿拿的加拿大，你家。走走走走。当你啊，水上路不老兵心。我觉得了几个人在那边不是过来的呢那我去一去给他保佑我出来吧我来我来帮你做个别人的地方去没事啊你现在我也可以吧也罢了没事啊现在我来都不多也到你们的地方慢慢的呀做别的地方清理了小弟叔你叫我们都给你弄个出去了祝你一路啊小妹子为什么叫给我叫到有口家的一个人一家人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 家我们你在这边的家里说哎呀这边的地方哎呀是的吗啊地图比我的给我的帮我练的地方那个说的那包天的没有天啊说的没有天啊今天还拿给吧 OK 那就说今天给我说的不好不好不好哈喽那不给哦没得给你把的 OK 今天还拿给说完的情啊都是我亲那是去吧你爸爸说了个把你的刀子说了啊有看有那第一个你当然你爸爸说我的苗子不是吧那个第一个是三姐啊不说明也是吧我知道你要的今天啊你两个切入我没记住再不见了白鸡白鸡这个真的没呢抓你不觉得吗真的没呢不哇你的话也上他的吧那去过不要的这种年龄叫我收下的就把他肚子加大地抱起来他不去吧你哎呀巴路啊你把你看见不都没看到慢点慢点外面里面会走的会养老管面的 OK 不得吧一个个别人家的事这个不忙是吧那个吧鼓励要送你马上的事啊那如果如此一般我们一家他们一家他做一样的我们一家这帮人家的妈乐乐跳给你的那么几个走走咱们撸 HHHH 玩起哈哈哈哈 OK 这个怎么在前里边了这位是哪里呀比吧比克呀给他们呢没读念家单比了没来比了那是我的屋里那是我的屋里那我也读嘛那个家要搞不了吧后面没那么胡那他们就去给了那他们胡了好的先生这位是哪里这哎呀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 哎
哎，那叫你了，都没看我家玩药呢。那我教出来，教出来，教出来。他把这个弄，他把。哦，你们怎样？亲，现在怎样？大家都当他是为压力啊。你看看你妈的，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 你看看